အလုံးမေမင်္ဂလာပါရှင်လင်းဗီလော့မပြန်လည်ကြိုဆိုလိုက်ပါတယ်ဒီနေ့မှာတော့လွယ်ကူရွေးရှင်းပြီးအချိန်ကုန်သက်သာတဲ့သမင်းတုပ်ကိုလုပ်ပြသွားမှာဖြစ်ပါတယ်သမင်းကိုကုလူချင်းတလောက်ပကံထဲမှာထည့်ပါပြီးရင်တော့တသွန်နီကော်ဗီဒုတ်ထည့်ပါမယ်ပစွန်ကြောင်းမုတ်ထည့်ပါမယ်ပေမို့အကျက်ထည့်ပါမယ်ကျက်သွန်ပြူစီကျက်ထည့်ပါမယ်မြုပ်တီစီနီထည့်ပါမယ်အနှစ်တိုက်ထားတဲ့မကြီးရီထည့်ပါမယ်ပန်းရောင်စားထည့်ပါမယ်ပြီးရင်တော့အရသာဝင်အောင်တမအောင်နေပါမယ်အရသာအစဉ်ပြေပြီးဆိုရင်တော့စီစီပန်ပန်လေးနဲ့စားလို့ရမ်းကောင်းတဲ့သမင်းတုပ်ရပါပြီ။အလုံးအစဉ်ပြေပြီးတော့စားကောင်းကြပါစေ။အဆုံးထိကြည့်ရှုပေးတဲ့ဒုတိယတင်တာယုံကျေးဇူးတင်ပါတယ်။နောက်ဗီဒီယိုမှာလည်းပြန်လည်တွေ့ဆုံပါမယ်ရှင်။အလုံးမဲစိတ်ချမ်းသာခြင်းကိုယ်ကြီးကျန်းမာခြင်းများစွာနဲ့ပြည့်စုံကြပါစေ။